အားလုံးပဲမင်္ဂလာပါ Digital Myanmar YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ယခုတစ်ခါမှာတော့ AWBA course က Module 1 Lesson 5ဖြစ်တဲ့ကျွန်တော်တို့ဖန်တီးထားတဲ့ micro တွေကို Excel မှာဘယ်လိုပြန်ပြီးတော့ run ရမလဲဆိုတာဘယ်လိုပြန်ပြီးတော့အသုံးချရမလဲဆိုတာကိုလူချင်းမျိုးအနေနဲ့ကျွန်တော်နဲ့အတူတူလိုက်ပါလေ့လာကြရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ AWBA course လေးအကြောင်းကိုနည်းငယ်ပြောပြချင်ပါတယ်ကျွန်တော်တို့ AWBA course ကတော့လူချင်းမျိုးအနေနဲ့အချိန်အများကြီးပေးစရာမလိုဘဲနဲ့တရက်ကို9 မိနစ်သာအချိန်ပေးရုံနဲ့ကျွန်တော်ရဲ့ course တစ်ခုလုံးပြီးဆုံးသွားတဲ့အခါမှာဆိုလို့ရှိရင်လူချင်းမင်းအနေနဲ့ AWBA ကိုပိုင်ပိုင်နိုင်နိုင်ကြွကြမ်းကျင်ကျင်မှန်မှန်ကန်ကန်မြန်ဆန်ဆန်နဲ့အသုံးချနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ AWBA course က Module 1 Lesson 5ဖြစ်တဲ့ကျွန်တော်တို့ဖန်တီးထားတဲ့ micro တွေကိုပြန်ပြီးတော့ run ကြည့်အောင် Excel ကိုသွားလိုက်ပါမယ် Excel ကိုရောက်ပြီးသွားပြီဆိုလို့ရှိရင်တော့ဒါကျွန်တော်အစောဆုံးဖန်တီးခဲ့တဲ့ရှေ့ဗီဒီယိုမှာဖန်တီးခဲ့တဲ့ Center Alignment Micro လေးပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့ Sheet 2မှာဆက်ပြီးတော့သုံးကြည့်အောင်Sheet 2မှာဆိုလို့ရှိရင်လည်းကျွန်တော်တို့ရိုက်လိုက်ပါမယ်စာရေးကိုအဆင်ပြေရပါတော့ဒီစာကတော့ဘာရိုက်ရမယ်လို့မရှိပါဘူးကိုရိုက်ချင်တဲ့ဥစ္စာလေးတွေကိုရိုက်လို့ရပါတယ်ရိုက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ micro ကိုဒီမှာပြန်ပြီးတော့ run ကြည့်မှာဖြစ်ပါတယ်ကျွန်တော်တို့ micro တွေကိုပြန်ပြီး run ဖို့ရန်အတွက်ဆိုလို့ရှိရင် run နည်း2မျိုးရှိပါတယ်ပထမတစ်မျိုးကတော့ basic နည်းဖြစ်တဲ့ဒီ icon တွေကို click နှိပ်ပြီးတော့မှ run တာဖြစ်ပါတယ်နောက်နည်းကတော့ကျွန်တော်တို့ shortcut တွေကိုသုံးပြီးတော့မှ run တာဖြစ်ပါတယ်ကျွန်တော် run တဲ့အခါမှာဆိုလို့ရှိရင် micro တွေကို run တဲ့အခါမှာ shortcut တွေကိုသုံးပြီးတော့ပဲနောက်ပိုင်းမှာများသောအားဖြင့် run သွားမှာဖြစ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကအချိန်ကုန်သက်သာချင်တာဖြစ်တဲ့အတွက် micro တွေကိုထားထားတာပါ။ဒါကြောင့် micro icon ကြီးကိုသွားပြီးတော့မှ click နှိပ်ပြီးတော့ run နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အချိန်တွေက save မဖြစ်တော့ပါဘူး။ဟုတ်ကဲ့ကျွန်တော်တို့ micro တွေကို basic နည်းဖြစ်တဲ့ micro icon ကို click နှိပ်ပြီးတော့မှ run ကြည့်ရအောင်။ micro icon ဆိုတာကတော့ကျွန်တော်တို့ developer option တွေကနေကုတ်ပန်တဲ့အောက်မှာရှိတဲ့ဒီ micro ဆိုတာလေးပဲဖြစ်ပါတယ်။ကျွန်တော်တို့ဒီကောင်လေးကို run ဖို့ရန်အတွက် select ပေးလိုက်မယ်။ select ပေးပြီးသားပြီဆိုရင် micro တွေကိုသွားပါမယ်။ micro တွေကိုသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ center micro ဆိုတာရှိပါတယ်။ဒီကောင်လေးကို run ကို click နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ center micro run သွားမှာဖြစ်ပါတယ်။ run ကို click နှိပ်ကြည့်အောင်။ Okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ center micro run သွားပြီဖြစ်ပါတယ်။ဒါကတော့ basic နည်းဖြစ်တဲ့ micro ဆိုတဲ့ဒီ icon လေးကို click နှိပ်ပြီးတော့မှ run နည်းဖြစ်ပါတယ်။နောက်တစ်နည်းကတော့ကျွန်တော်တို့ထားခဲ့တဲ့ shortcut ကို click နှိပ်ပြီးတော့မှ run မှာဖြစ်ပါတယ်။နောက်ကျွန်တော် sheet 3ကိုသွားလိုက်ပါမယ်။ sheet 3မှာလည်းအတူတူပါပဲစာလေးတွေရိုက်ချင်တယ်လို့ရိုက်လိုက်ပါအဆင်ပြေရအောင်ရိုက်လိုက်ပါရိုက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ micro မှာ run တဲ့အခါမှာဒီ developer option ရဲ့ကုတ်ပန်တွေကိုသွားပြီးတော့ဒီ micro ကြီးကိုပဲ click နှိပ်ပြီးတော့မ run ပါဘူးကျွန်တော်တို့ဒီ center micro ဆိုတဲ့ micro လေးကို run ကျင်တဲ့အခါမှာ shortcut ထားခဲ့တဲ့အတိုင်းပြန်ပြီးတော့ run မှာဖြစ်ပါတယ် shortcut ကတော့ကျွန်တော်တို့ control shift C ဖြစ်ပါတယ် click နှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ center micro run သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့လူချင်းမျိုးတို့အနေနဲ့ micro တွေကိုပြန်ပြီးတော့ run တဲ့အခါမှာ run နည်း2မျိုးကိုလည်း run တက်သွားပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော် micro ကိုပြန်ပြီးတော့ edit လုပ်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတာကိုဆက်လက်ပြီးတော့ကျွန်တော်လေ့လာကြည့်ကြအောင် micro ကို edit လုပ်မယ်ဆိုလို့ရှိရင် micro တွေကိုသွားလိုက်ပါမယ်သွားပြီဆိုရင်ဒီကောင်ကို click နှိပ်ပြီးတော့ဒီ edit ဆိုတာလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်လူချင်းမျိုးတို့အနေနဲ့ဒီမှာ box လေးတစ်ခုကြာလာပါလိမ့်မယ် cannot edit a micro when a hidden bubble and hide the bubble using the unhide command ဆိုတာလေးပေါ်လာပါတယ်ဒါဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ view option တွေကနေမှဒီကောင် unhide လုပ်ပြီးထားတဲ့အတွက်ကြောင့်ဖြစ်ပါတယ် okay ကို click တစ်ချက်နှိပ်လိုက်ပါပြီးရင် cancel နှိပ်ပြီးပြန်ထွက်လိုက်ပါပြီးရင် view option တွေကိုသွားပါမယ် view option အောက်မှာဒီမှာ unhide ဆိုတာလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ personal workbook က unhide ဖြစ်နေတာဖြစ်ပါတယ်ဒါကို click တစ်ချက်နှိပ်ပြီးတော့မှ okay ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ workbook မှာရှိတဲ့ဟိုဟာတွေကိုပြန်ပြီးတော့မှသုံးတဲ့အခါမှာ Excel တွေကိုပြန်ပြီးတော့မှသုံးတဲ့အခါမှာဆိုလို့ရှိရင်error တွေစောစောကပြခဲ့တဲ့အတိုင်း high workbook ဆိုတာလေးမပေါ်တော့ပါဘူးဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်း developer တွေကိုသွားလိုက်ပါမယ် micro တွေကိုသွားမယ်ဒီဥစ္စာကိုကျွန်တော်တို့ edit လုပ်မယ်ဆိုလို့ရှိရင် edit ကို click တစ်ချက်နှိပ်လိုက်တာနဲ့ဒါကျွန်တော်တို့ဒီ micro ကို edit ပြန်ပြီးတော့လုပ်လို့ရပါတယ်ဒီမှာ save routine function မှာပဲဒီမှာ save နဲ့ unsave နဲ့ save routine function ဒီမှာ center micro သုံးထားတယ်ပြီးရင်ကျွန်တော်တို့ဒီမှာ data description to center the text ဆိုတာ description ဒီ center micro ဆိုတာကျွန်တော်တို့ name ဒီမှာ keyboard shortcut က control shift C ဒီကောင်က C မဟုတ်ဘူးတခြားပြောင်းနေတယ်ဆိုရင်လည်းဒီမှာပြောင်းခဲ့လို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Excel မှာ micro တွေကိုဘယ်လို run မယ် micro တွေကိုပြန်ပြီးတော့ဘယ်လို edit လုပ်မယ်ဘယ်လိုပြန်ပြီး delete လုပ်မယ်ဆိုတာတွေကိုကျွန်တော်တို့လူချင်းမျိုးအနေနဲ့လေ့လာခဲ့ကြရတာဖြစ်ပါတယ် delete လုပ်မယ်ဆိုရင်လည်းဒီ micro လေးကို click တစ်ချက်နှိပ်ပြီးတော့မှ delete ဆိုတာလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ micro လေးကဖြတ်ပြီးသားလေးဖြစ်သွားမှာပါ
ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ tutorial မှာဆိုလို့ရှိရင်တော့ micro array ကို run တဲ့အခါမှာ basic နည်းဖြစ်တဲ့ဒီ micro icon လေးကို click နေပြီး run နည်းရဲ့နောက်တစ်နည်းဖြစ်တဲ့ shortcut ကိုသုံးပြီး run နည်းရဲ့ကျွန်တော်တို့ဒီ micro array ကိုပြန်ပြီးတော့ edit လုပ်တဲ့အခါမှာအစောနှောင်းကလိုမျိုး unhide ဆိုတဲ့ box လေးကြာမလာအောင်လို့ကျွန်တော်တို့ဒီ view ထဲမှာသွားပြီးတော့မှဒီ unhide button ကနေပြင်တဲ့နည်းလေးကိုလူကြီးမင်းတို့အနေနဲ့လေ့လာခဲ့ကြရတာဖြစ်ပါတယ်ကြည့်ရှုလေ့လာပေးခဲ့ကြတဲ့အတွက်လူကြီးမင်းတို့အားလုံးကိုကျေးဇူးတင်ပါတယ်